Hello အသားအိတ်ကအခုလိုမျိုးမဲညစ်ပြီးမွဲ66စီဖြစ်နေတယ်။ဝက်ချန်ထွက်ပြီးကြံခဲ့တဲ့အမာယုတ်တွေအမဲဆက်အဆက်ပြောင်လေးတွေရှိတယ်ဆိုရင်မကြလိုင်းရဲ့3မျိုးတွဲရွှေသွင်းဆက်လေးကိုသုံးပေးလိုက်ပါ။မကြလိုင်းရဲ့ဒီအဆက်တိုနာရဲ့အကြည်လေးကအသားအိတ်တွေလိုအပ်တဲ့အာဟာရဓာတ်အမျိုးပေါင်း60ကျော်ပါဝင်ထားတယ်။အသားအိတ်6တွေ့ခြင်းနဲ့အစီပြန်ခြင်းကိုလည်းသက်သာစေပါတယ်။ဒါဒီဥရုအကူပြောင်းကြောင့်အသားအိတ်ရားတာအသားအိတ်6တွေ့တာဆိုးရတဲ့ skin ပြဿနာတွေဖြစ်လာရင်မကြလိုင်းရဲ့ဒီတိုနာရည်လေးနဲ့တိုနာမတ်လုပ်ပေးလိုက်မယ်ဆိုရင်အသားအိတ်ကိုပြန်လည်ပြုပြင်နိုင်ပြီးတော့လိုအပ်တဲ့အာဟာရဓာတ်တွေကိုပါရရှိစေပါတယ်ရှင်။မကြလိုင်းရဲ့ရွှေသွင်းအဆန်လေးကလိမ့်လိုက်တာနဲ့မျက်နှာလေးကိုရွှေရည်လောင်းလိုက်တယ်လို့မျိုး glow skin လေးရစေတွဲကျနေတဲ့ကြွက်သားတွေကိုပြန်လည်ဆန့်တင်ပေးပြီးတင်းရင်ကြည့်လိစေတယ်။သူ့ရဲ့အဆန်လေးကခရင်၅ဘူး၃နာနဲ့ညီမျှတဲ့အကျိုးရလဒ်မျိုးကိုရရှိစေတယ်ရှင်။မကြလိုင်းရဲ့ဒီ Nobel Lady Black ခရင်လေးကတော့အများကြီးပြောနေကြရမလို့အောင်သုံးမှုသူတိုင်းအရန်ဆွဲလန်းကြပြီးအရန်သုံးလို့အဆင်ပြေတဲ့ Black ခရင်လေးပါ။တဘာဝပလဲရဲ့အစီအနစ်တွေနဲ့ထုတ်လုပ်ထားတဲ့အတွက်ကိုအသားအိတ်တွေလိုအပ်တဲ့အာဟာရတွေရရှိစေတယ်။ကြမ်းတမ်းပြီးမွဲချောက်နေတဲ့အသားအိတ်ကိုဆိုပြေလေးဝင်းစေတယ်။မျက်နှာမှာရှိတဲ့အပြည့်အနာစာအဆက်ပြဝက်ချက်အမာရွတွေကိုလည်းကောင်းမှုစွာဖယ်ရှားပေးနိုင်တယ်။ဗနက်နဲ့ည2ကြိမ်အသုံးပြုနိုင်ပြီးတော့ရေရှည်ဆွဲသုံးမိမယ်ဆိုရင်လည်းအသားအိတ်ကိုငကိုတဘာဝအတိုင်းလေးလင်းဝင်းတောက်ပစေပါတယ်။မကြလိုင်းရဲ့ထုတ်ကုန်တွေကအရေးသွေးကောင်းမှုပြီးတော့အာမခံပြီးရောင်းချပေးနေတဲ့ထုတ်ကုန်မို့လို့ပေးရတဲ့ဈေးနဲ့10ဆလောက်ပြန်ပြီးအကျိုးရလဒ်မျိုးကိုရရှိစေတယ်။အသားအိတ်ပြဿနာအမျိုးမျိုးအတွက် Skin Care Series အမျိုးမျိုးရှိထားပါတယ်။ဆိုးရွားတဲ့အသားအိတ်ပြဿနာအမျိုးမျိုးကိုကောင်းမှုစွာကုသပေးနိုင်ခဲ့တဲ့စူးတစိတ်ပေါင်းများစွာရရှိထားတဲ့ထုတ်ကုန်လေးဖြစ်ပါတယ်။ Skin ပြဿနာအမျိုးမျိုးအတွက်အသေးစိတ်ဆွေးနွေးလိုပါကမမေရဲ့ bio မှာတင်ထားတဲ့ Viber နံပါတ်လေးကိုဆက်သွယ်ပြီးမေးမြန်းနိုင်ပါတယ်